Ninglabakmia, Nodi Kaye, me sending a patabido, Shimbia Bibiazi, Kama solution, Lubin, Hibin, Lukore, Miji, Milibona, Lebona Mushime, Uma solution, Highway Don de Chima, Shivu, Ubido Miao, Miji Tomido Maune, being Gajin Xiaome Chinijalushin, Mio, Auchabilade, Lubin Mona, Mio Boat Holime, Hibin Subidoshim. Eddie me the Warimono, Da Chicken Liba. Blue Dwale to the Ponda Liba, Jono, Ralina Batade, a binding with Shimbia Bido repeated to a deep only Minane, release to the Alome Dimava, Ibonigale, Reliva, Edo, Deeponga, Religa, Lingo Reliva, Deeponye, Religa Jaro, Tongo Reliva, Edo Jonoa, the Miklo go point like the solution, your Gamma solution, Miklo go to Chatley like the Chatley like the solution, Taga. Kono Dimaba, silent me to video pime. Now the chat type video like the solution, Taga, Helen, Mono, Helen in it. I have a Majorua Miklogo, Shiu Domala, Nagubian Shimala, I bomudi video, Hibin la, Lubin la Subido, Pitome, not Dagaro, the Garnet Better chicken lady will be a pipare. And the Miklogo, Shui like video, Blue Pillow, the Miga. Silent me Piedon like the Hibin Lubin, Piedon like to the Haliga Jaro, the one in Angranine, Shimbia Bibiazi. At a general Gamma solution, me in Nega, the Shimawano, Hibin, Lubin is Shime, Pirushin, the Ninque midi, Fallen in Shime, being silent midi Shime, Naruguajaro, basic name, signal, Dwadi, signal midi Shime, being has a woman like the Shime. At all, Daria, the middle alone in a Sakiboma Moody, we don't know what actually leshi, the Umasoin, the signal media solution, signal mitona in le, the Milo Meline. As a woman like go, don't like the soil, Zomi soil, General, Timidone Abe, the Lena Abe, Diamond of Petopitopitore. Second solution, basic Nepiare, the Milo Abe, basic Nene, Petopitopitale, Yasic Nepiame, Yavaga, the silent media Abe, Petopitopilan. Uma normal solution le, Parishimness or store like, no, bring media shime, bring near like there, or any milia, Lena. And now your general Pagia to me, Pagia to like the Chinjalo le, Pakalan Subiro, Naga. The media lena. No, General Dimagaro, John and Nero, media, Shawnee, Digamajava, and Mia, Lena, so in be also be Meleganga, the Miloma, Shanta Matavare, bring me so in that need people piano, Pakalan so natural what pew pian. Pajalas or Pakalanga, Nakulon Tone, Dua, the signal in the tone, General Gana so need a low, on the mule pit low, the Pakalan tonale so in le, Naku. Pubio Leon Pete, at all Mia, Pagalanga, the Mulon Done, signaling le tone, lighting in the tone. But bring me solution any day, baby. To bring me a jaro, Diganina signaling the tone, John bring me like the solution. The Gagaro bring me the exchange showing yesterday how we and meow, being neon to the day, and yes to the day, Peter, bring me you, neon it, Habido, Gale, we and meow, so we go, bring you, neon in the tone, Pipare. No, a good Shimia Haliga, the Helen and Batade Havano, Helen Marjoa, Mia, Lubin, Hibin, so we are, Nakushime, Tagaro, Penyavano, Ta Bebe, Taga, Nyabebo. Erima, Lorua, Dalio Diladane, Patriso Adiame, Patria Nevido, Diniama Bashime, so link. Link Raga, General, Warning Diagrama Timesoin, the Gamma Lepian solution, General, Patria, Trade Chima, Beo in Yalisro, choose a bed link locally. Pupil, no, Pugi, MBA, Uma, Shisero, Tayaro, Tiana Sero, Elbona Mu, choose a Bellino, Piatore. Piata Vidoma Beo, Yales Rotua, Diani Vido, Rally win. At all, the Lanyan Leo Jimesoin, Da Relima Shimpia Gede, the Dinialiga, Sweet, the Bachanga, Quine Subioshim. At all, about you are Swigule winne, Quangole win. Da Diginiano million in Echinu, Piata, Bomanizo in the Religa. Normally open, when in Marelia. At all, Diani Vido, Dua, Dimachini, Quailio, Sime, Tazoin, Districta, Cameo. No, Diquan, let's see Udaga, Diquan Lanyan Ujiao, Diani Vido Dua, Dibachan Ground Jalomiau, Dimedua Dibachama Bianji, Norua, Kaloma, Mikaloma Bao Talesro, Halan Yauli. Halalo, Clody Talaidane, Diani Vido, Ground Jalon. Tazoin. The Quanga Saki Paland, a Pidora, Pide, a Pidolesro, the Swilia, Caton. This way,
battery ကလာနေတဲ့လျှက်စစ်ကဒီကနေပြီးတော့သူကဒီမှာဖြူတွေရှိမယ်အဲ့တော့မီးကြီးရဲ့ဖြူပေါ့နော်ရှေ့မီးကြီးရဲ့ဖြူတွေကိုဖြတ်မယ်ဖြူတွေကိုဖြတ်ပြီးသွားလို့ရှိရင်ဘယ်ကိုရောက်မလဲဆိုတော့ဒီမီးလိုပင်ရောဟိုက်ပင်ရောလုံးစီကိုရောက်မယ်လိုပင်ရောဟိုက်ပင်ရောလုံးစီရောက်ဒါပေမဲ့ရောက်ပြီမဲ့မီးကလင်းနေပြီလားဆိုတော့သူကဘာလုပ်ပေးထားလဲဆိုတော့ဒီလိုပင်ဟိုက်ပင်ကိုရောက်နေတဲ့မီးစာရဲ့ ground ကဒီနေရာလေးအဲ့တော့ဒီဘက်ချမ်းမှာဟိုက်ပင်ဒီဘက်ချမ်းမှာဟိုက်ပင်ဒီမီးဒီဟာလေးကဒီအတန်းလေးကဒါမီးကွက်နော်ဒါလေးကဟိုဒီဝါရင်းနိုင်ကြရမဟုတ်ဘူးဒါလေးကဝါယာကြိုးမဟုတ်ဘူးဒီမီးနှလုံးကဆက်ထားတာမဟုတ်ပါဘူးအဲ့တော့ဒီမှာဟိုက်ပင်ရဲ့ ground ကြိုးဒီဘက်ဟိုက်ပင်ရဲ့ ground ကြိုးဒီမှာဆက်ထားတယ်ဆက်ထားပြီးသွားလို့ရှိရင်ဒီကနေပြီးတော့သူကဘယ်ကိုရောက်မလဲဆိုတော့ဟိုက်ပင်ဒီခလုတ်လေးကိုရောက်ဟိုက်ပင်ဒီခလုတ်ကိုရောက်တဲ့အချိန်မှာသူ ground မကျဘူးဖြစ်တဲ့အတွက်ဟိုက်ပင်ကမလင်းဘူးဒါဆိုရင်လိုပင်ချင်နေပြန်ကြည့်အောင်ဒီဘက်ချမ်းဒီကနေပြီးတော့အဲ့တော့လိုပင်ဒီမှာဒီဘက်ချမ်းနဲ့လိုပင်အဲ့ဒီခလုတ်နှစ်ခုအဲ့ဒီကျိုးနှစ်ဆကဒီမှာလာပေါင်းတယ်ပေါင်းပြီးတော့ဒီကနေပြီးတော့သူကဒီကိုရောက်မယ်ပြီးရင် ground ကျသွားမယ်အဲ့တော့ကျွန်တော်တို့ရွေးထားတဲ့ခလုတ်ကလိုပင်ဆိုပြီးတော့ရွေးထားတယ်အဲ့အတွက်သူကလိုပင်ကနေပြီးတော့ ground ကျသွားဖြစ်တဲ့အတွက် battery ကနေပြီးတော့လာတဲ့ power supply က relay တွေက switch ကိုဖြတ်မယ်ပြီးရင်ဖြူကိုဖြတ်မယ်ပြီးရင်လိုပင်ကိုဖြတ်မယ်ပြီးရင် ground ကျသွားမယ်ဒီဘက်ကလည်းအဲ့လိုပဲဖြူကိုဖြတ်မယ်ပြီးရင်လိုပင်ကိုဖြတ်မယ်ပြီးလို့ရှိရင်ဒီကနေပြီးတော့ ground ကျသွားမယ်အဲ့လိုပုံစံမျိုးလေးနဲ့ကျွန်တော်တို့ကဒီလိုပင်ပေါ့နော်လိုပင်ဆိုတော့မီးသေးပေါ့နော်အဲ့ဒါလေးကသူကလင်းလာတာဖြစ်ပါတယ်အဲ့တကယ်လို့ high beam ဆိုရင်ကျွန်တော်တို့ဘာလုပ်လဲဆိုတော့ clock ကိုရှေ့ကိုတစ်ချက်တွန်းလိုက်ရှေ့ကိုတစ်ချက်တွန်းလိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ဒီနေရာမှာရှိနေတဲ့ခလုတ်လေးကဒီကိုရောက်သွားတယ် high beam ကိုရောက်သွားတယ်ဒါဆိုရင် high beam ကိုရောက်သွားတဲ့အချိန်မှာလိုပင်က ground မကျဘူးဖြစ်တဲ့အတွက်လိုပင်ကမလင်းတော့ဘူး high beam ကကျွန်တော်တို့ဒီနေရာလေးကိုပါဝါရောက်နေတာ high beam ကနေပြီးတော့ဒီကနေပြီးတော့ဒီနှလုံးလုံးပေါ့နော်ဒီနှလုံးကဒီကနေပြီးတော့ဒီ high beam ကနေအောက်ကို ground ကျ ground ကျတာဖြစ်တဲ့အတွက်ဘာဖြစ်သွားလဲဆိုတော့ high beam ကလင်းလာအဲ့တော့ဒါက low beam high beam ဘယ်လိုလင်းလဲဆိုတာလေးကိုရှင်းပြပေးတာပါအဲ့တော့ကျွန်တော်တို့က low beam high beam ကတော့လင်းပြီခါကြလို့ရှိရင်ကျွန်တော်တို့ကားကြော်ကျင်တာတို့ဒီမှာပေါ့နော်ဒီကျွန်တော်တို့နိုင်ငံအနေနဲ့သုံးတယ်ကားကြော်ကျင်တဲ့ပုံစံမျိုးနဲ့ကျွန်တော်မီးတောက်တာတို့ဘာလို့သုံးတယ်ပေါ့နော်ဥပမာအချက်ပြတာတရားကိုအချက်ပြတာတို့တခုပုံစံမျိုးနဲ့ကားကိုမီးတောက်တယ်မီးတောက်တဲ့အချိန်မှာကျွန်တော်တို့ကမီးကြီးဟက်လက်အနေနဲ့ပေါ့နော်ဟက်လက်အနေနဲ့ low beam လင်းတာလား high beam လင်းတာလားကျွန်တော်တို့တစ်ချက်ပြန်ကြည့်ကြည့်အောင်နော်အဲ့တော့မီးက pass ပေါ့နော်ဒီမီးတောက်တယ်ဆိုလို့ရှိရင် P ကဘာနဲ့ဆက်ထားလဲဆိုတော့ high beam နဲ့ပဲဆက်ထားအဲ့တော့ကျွန်တော်တို့ကမီးတောက်ရင်ဒီမှာရှိနေတဲ့ခလုတ်လေးကဒီ P ကိုလာဆက်တာဖြစ်တဲ့အတွက်ဘာဖြစ်လဲဆိုတော့မီးတောက်တဲ့အချိန်မှာလင်းတဲ့မီးကမီးကြီးပေါ့နော် high beam ကပဲလင်းတာဖြစ်ပါတယ် low beam ကလင်းတာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ကဒါကဒီရှေ့ကိုမီးထွန်းမိတဲ့ဟက်လန်ရဲ့အခြေအနေလေးပေါ့နော်ဟက်လန်ကဒီ circuit မှာဘယ်လိုဖွဲ့စည်းထားလဲဆိုတာလေးကိုရှင်းပြပေးတာပါအဲ့တော့ကျွန်တော်တို့ကတခါကြရင်ဒီမီးကြီးထုံးဖို့တော့ကဘာလို့လာလဲဆိုတော့ဒါလေးကကျွန်တော်တို့ဒီ light control switch မှာလှည့်တဲ့ခလုတ်လေးပေါ့နော်လှည့်လိုက်တယ် light control switch လေးကိုကျွန်တော်တစ်ချက်လှည့်လိုက်ရင် silent နောက်တစ်ချက်လှည့်လိုက်ရင် headlamp အဲ့တော့ကျွန်တော်တို့တစ်ချက်လှည့်တဲ့အချိန်ကြီးကဒီအချိန်ကြီး off အချိန်ကြီးကဒီအချိန်ကြီးတစ်ချက်လှည့်ရင် silent နောက်တစ်ချက်လှည့်ရင်ဒီမှာ headlamp အဲ့တော့ဒီတစ်ချက်ကိုလှည့်ပြီးတဲ့အချိန်ကြီးမှာမှကျွန်တော်တို့ကပထမဆုံးခလုတ်ကအဲ့အချိန်ကြီးမှာဘယ်ကိုရောက်လဲဆိုတော့ low beam အဲ့ဒါအောင်မှကျွန်တော်ကရှေ့ကိုတစ်ချက်တွန်းလိုက်ရင် high beam pass လုပ်လိုက်ရင်မီးကိုတောက်လိုက်ရင်ကျွန်တော် P ကိုရောက်သွားပြီးတော့ high beam လင်းအဲ့တော့ကျွန်တော်တို့ဒီခလုတ်လေးကိုပြန်ကြည့်အောင်အဲ့တော့ဒီကနေပြီးတော့ကျွန်တော်တို့က T ဆိုတဲ့အခြေအနေလေးကိုထားလိုက်မယ် T ဆိုတာကဒါ silent မီးပေါ့ silent မီးအခြေအနေကိုထားလိုက်ရင်သူကဒီမှာရှိနေတဲ့ headlamp ရဲ့ relay ကဒီ coin back ကဒီကနေပြီးတော့သူကဒီဘက်ချမ်းကိုလည်း ground မကျဘူးဒီဘက်ချမ်းကိုလည်း ground မကျဘူးအဲ့အတွက်ကျွန်တော်တို့က headlamp ကမလင်းဘူး silent မီးထွန်းလိုက်ရင် headlamp မလင်းဘူးပေါ့နော်အဲ့တော့ဒီ silent မီးထွန်းလိုက်ရင်တော့ headlamp မလင်းဘူးဒါပေမဲ့ headlamp ထွန်းထားရင်တော့ silent မီးကလင်းနေတယ်ဘာကြောင့်လင်းနေလဲဆိုတော့သူကဒီနေရာလေးပေါ့နော်ဒီနေရာလေးမှာကျွန်တော်မီးလင်းသွားပြီဒီကနေပြီးတော့သူကဒီဘက်ချမ်းကို ground ကျသွားမယ်အဲ့ဒီအချိန်မှာပဲအပေါ်ဘက်ဒီမှာဒီ tail lamp relay ပေါ့နော် tail lamp relay ဆိုတော့ကျွန်တော်တို့ကဒီ silent midi ရဲ့ relay ပေါ့အဲ့တော့ဒီကနေပြီးတော့သူကဒီ coin ကနေပြီးတော့ ground ကျမယ်ဒီကနေပြီးတော့သူက ground ကျသွားမယ်ဒါဆိုရင်ဒီမှာရှိနေတဲ့ relay ရဲ့ switch ဘက်ချမ်းက switch ကကတ်သွားမယ် switch ကတ်သွားပြီးတော့ဒီကနေပြီးတော့သူကဒီမှာဒီမီးလေးလုံးဒီဘက်ကမီးနှလုံးကိုလင်းသွားတယ်အဲ့တော့ဒီမီးနှလုံးကဘာလဲဆိုတော့ license plate lamp ဆိုတော့ကျွန်တော်တို့ကရှေ့က license plate ပြအတွက်နောက်က license plate ပြအတွက်ပြီးရင်ကျွန်တော်တို့ဒီကားမှာ silent မီးကရှေ့ကနှလုံးနောက်ကနှလုံးပေါ့အဲ့တော့ရှေ့က silent မီးကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ clearance lamp
နောက်က silent မီကိုကြတော့ tail lamp လို့ခေါ်တယ်နော် tail lamp ဆိုတာအမီးပေါ့အမီးမှာရှိနေတဲ့မီကိုကြကျွန်တော်တို့ tail lamp လို့ခေါ်တယ်ရှေ့မှာလင်းနေတဲ့မီကိုကြတော့ဒီ clearance lamp ပေါ့နော်ဒါကို tail lamp ကို clearance lamp ကိုနှစ်ခုပေါင်းပြီးခေါ်တာကကျွန်တော်တို့ silent မီလို့ခေါ်ပါတယ်နော်အဲ့တော့ license plate ပြားမီတွေကလည်းမလင်းဘူးဆိုလို့ရှိရင်ဒါဒီကား license ဝင်လို့မရပါဘူးအဲ့တော့ license plate ပြားမီကလည်းလင်းရမယ်tail lamp ဖွင့်နေဆိုဒီ silent မီဖွင့်နေဆိုလို့ရှိရင်လည်း clearance lamp ကို tail lamp ကိုနှစ်ခုလုံးလင်းရပါမယ်အင်္ဂါစုံရမယ်ပေါ့နော်အဲ့တော့ဒါလေးကဒီမီ system နဲ့ပတ်သက်တဲ့ဒီ wiring diagram အခြေခံလေးပါဥပမာအနေနဲ့ကျွန်တော်တို့ brake နဲ့ပတ်သက်တဲ့ဟာတွေဒီမှာပါမလာပါဘူး brake ဆိုရင်တော့ယူရှင်းပါတယ်ကျွန်တော်တို့က brake ရဲ့မီခလုတ်ကဒီ brake pedal တွေမှာပေါ့နော် brake pedal တွေမှာရှိပါတယ်သူရဲ့မီခလုတ်လေးပေါ့နော်အဲ့မှာ brake pedal ကိုနင်းလိုက်တာနဲ့မီခလုတ်လေးကိုနင်းဖိသလိုဖြစ်သွားပြီးတော့သူကမီလင်းလာမယ်ဒီလိုပုံစံလေးပါဒါကတော့ဒီ lighting system နဲ့ပတ်သက်တဲ့အခြေခံလေးကိုရှင်းပြပေးတာဖြစ်ပါတယ်ဒါပြီးရင်ကျွန်တော်ဒီနေရာလေးပေါ့နော်ဖြူနဲ့ပတ်သက်တာလေးနည်းနည်းရှင်းပြပေးပါရစေဖြူတွေပြတ်တယ်ဖြူတွေပြတ်တယ်နေပေါ့နော်ဘာဖြစ်လို့ဖြူတွေပြတ်လဲအဲ့တော့ကျွန်တော်တို့ကဖြူပေါ့နော်အဲ့တော့ဖြူနဲ့ပတ်သက်တဲ့ဟာလေးကသူကဒီမှာဆိုလို့ရှိရင်ဒီဖြူတွေရဲ့ဒီ ampere ပေါ့နော် ampere rating တွေအခြေအနေကိုဒါရှင်းပြပေးတာဖြစ်ပါတယ် blowout time ဆိုတာကတော့ဒါလုံးဝဖြူပြတ်သွားတဲ့အဟာကိုပြောတာပါ minimum နဲ့ maximum ပေါ့နော်အနည်းဆုံးကြာချိန်ဒါအများဆုံးကြာချိန်ဒီလောက်ပဲရှိမယ်အနည်းဆုံးကြာချိန်ကဒီလောက်ပဲရှိမှာเนาะအဲ့တော့ဒါလေးတွေကဘာကိုပြထားလဲဆိုတော့ rating current နဲ့အဲ့တော့130အဲ့တော့ကျွန်တော်ရာခိုင်နှုန်းအနေနဲ့ဆိုရင်ပုံမှန်တိုင်းက100ရာခိုင်နှုန်းပဲရှိမယ်ဘယ်ရာဝတ္ထုပဲဖြစ်တာ100ရာခိုင်နှုန်းအလုပ်တယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ကဖြူကဥမာပေါ့နော်ကျွန်တော်တို့ကဖြူက10 ampere ဖြူဆိုလို့ရှိရင်10 ampere ထိဆိုရင်ပြဿနာမရှိသေးဘူးဒါပေမဲ့130% ပေါ့နော်130% ဆိုတာက10 ampere ဖြူကိုဒီသူကဘယ်လောက်နှုန်းကိုသုံးနေလဲဆိုတော့11ပေါ့နော်17ပေါ့သူက130ရာခိုင်နှုန်းဆိုတော့17 ampere လောက်ကိုသုံးနေတယ်ဆိုလို့ရှိရင်အနည်းဆုံးပေါ့နော်အနည်းဆုံးသူကဘယ်လောက်ထိခံလဲဆိုတော့90%ခံတယ်ပေါ့နော်90%ဆိုတော့ကျွန်တော်တို့ကဒီတစ်နေ့မှာ24နာရီနဲ့တွက်မယ်ဆိုလို့ရှိရင်4နာရီလောက်ပဲ4ရက်လောက်ပဲခံတယ်ပေါ့နော်အဲ့တော့ဒီ10 ampere ရှိနေတဲ့ဖြူကို11 ampere လောက်နဲ့သုံးနေမယ်ဆိုလို့ရှိရင်သူကနိုင်အနည်းဆုံးတော့100ခံမယ်အများဆုံးကတော့သူမပြောထားဘူးเนาะအဲ့ဒီမှာကျွန်တော်တို့ကဘာလုပ်လိုက်မလဲဆိုတော့ဒီ10 ampere ခံတဲ့ဖြူကိုကျွန်တော်တို့က135% ဆိုတော့ 13.5 ampere ပေါ့နော် 13.5 ampere ကိုကျွေးလိုက်မယ်ဆိုရင်ရောက်တည်းရပါတော့အဲ့ 13.5 ampere အထိသူကလောက်ကိုထမ်းနေရတယ်ဆိုရင်သူ့ရဲ့ဖြူရဲ့ blowout time က 0.75 second ဆိုတော့1 second တော့မပြည့်ဘူးသူကပြတ်သွားနိုင်တယ်အနည်းဆုံး1 second ပေါ့နော်1 second နေပြီးတော့သူက180 second ဆိုတော့3မိနစ်180 second ဆိုတော့မိနစ်30ပေါ့မိနစ်30အတွင်းလောက်တော့သူခံနိုင်တယ်အဲ့ဒီကြော်ရင်တော့သူကအများဆုံးခံနိုင်တာဖြစ်တဲ့အတွက်နိုင်ခွက်ကြော်ရင်တော့သူကလုံးဝပြတ်သွားမယ်ပေါ့နော်အဲ့တော့ပြောချင်တာက10 ampere ပဲခံတဲ့ဖြူကိုကျွန်တော်တို့က 13.5 ampere သုံးလိုက်မယ်ဆိုလို့ရှိရင်သူကအများဆုံးနိုင်ခွက်ပဲခံမယ်ဆိုတဲ့သဘောပေါ့နော်အဲ့မှာကျွန်တော်တို့ကဒီ200% ပေါ့နော်200ရာခိုင်နှုန်းထားလိုက်မယ်ပေါ့အဲ့တော့10 ampere ဖြူကိုကျွန်တော်တို့က20 ampere လောက်ထိသုံးလိုက်မယ်ပေါ့နော်100ရာခိုင်နှုန်းဆိုတော့နှစ်ဆဖြစ်သွားပါပေါ့10 ampere ဆိုတော့20 ampere ဖြစ်သွားတယ်အဲ့တော့20 ampere ဆိုလို့ရှိရင်20 ampere ဒါအဲ့ဒီဖြူပေါ်ကိုသုံးပြုလိုက်မယ်ဆိုရင်သူကဘာဖြစ်သွားမလဲဆိုတော့ 0.25 second နောက်ပြီးတော့5 second အဲ့တော့ပြောမယ်ဆိုရင်ဗျာ5 second အတွင်းသူကပြတ်သွားနိုင်တယ်ပေါ့နော်ဒီလိုပုံစံမျိုးပြောတာပါအဲ့တော့350 ရာခိုင်နှုန်းပေါ့နော်ဒီကိလို့ကျွန်တော်က10 ampere ရှိနေတဲ့ဖြူကိုကျွန်တော်က35 ampere ကို35 ampere လောက်ရှိတဲ့လုပ်ကိုသုံးလိုက်မယ်ဆိုရင်သူက1 second တော့မပြည့်သေးဘူးလုံးဝပြတ်သွားမယ်အဲ့လိုမျိုးပြောတာပါအဲ့တော့ကျွန်တော်တို့ကပြောချင်တာကဒီကားမှာသုံးထားတဲ့ဖြူတွေကသူ့ဖြူရဲ့သူ့ဒီဖြူပေါက်မှာဆိုလို့ရှိရင်ကျွန်တော်တို့က ampere ခွဲထားပြီးပါတယ်သူမှာဒီဖြူကတော့10 ampere သုံးရမယ်ဒီဖြူကတော့15 ampere သုံးရမယ်ဒီဖြူကတော့ 7.5 ampere သုံးရမယ်အစားအစာခွဲထားပါတယ်အဲ့ဒီခွဲထားတဲ့အတိုင်းကိုအသုံးပြုစေချင်ပါတယ်တကယ်လို့အဲ့ဒီအတိုင်းကိုအသုံးမပြုဘဲနဲ့ဖြူကတကယ်လို့သူက10 ampere ကိုကျွန်တော်က 7.5 ပဲသုံးမယ်ဆိုလို့ရှိရင်ဖြူခန်းခန်းပြတ်မယ်တကယ်လို့10 ampere ကိုကျွန်တော်တို့က10 ampere မသုံးဘဲနဲ့ပိုပြီးခံအောင်ဆိုပြီးတော့20 ampere သုံးခဲ့တယ်ဆိုလို့ရှိရင်ပစ္စည်းပြတ်ပါတယ်ပစ္စည်းပြတ်တယ်ဆိုတာကားရဲပစ္စည်းပေါ့နော်ကားရဲကသူ့ကိုထမ်းနေရတဲ့လို့ပစ္စည်းဥမာဆွတ်တော်၎င်းလို့ပေါ့နော်ဥမာမီးတွေတော်၎င်းဒါကပြတ်နိုင်ပါတယ်အဲကြောင့်မို့ကျွန်တော်တို့ကသတ်မှတ်ထားတဲ့ဖြူကိုပဲအသုံးပြုစေချင်ပါတယ်
ဒါကတော့ကျွန်တော်အခုရှင်းပြခဲ့တာကတော့ lighting system နဲ့ပတ်သက်တဲ့အခြေခံလေးတွေရဲ့ ဖြူနဲ့ပတ်သက်တဲ့အခြေခံလေးတွေကိုရှင်းပြပေးတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ